ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။နေဦးသတင်းများကဏ္ဍမှကျေဇူးလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့နေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ချူနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့လူမှုရေးဖောက်ပြန်သောလီလီနိုင်ကျော်ရဲ့မာလကီယာမှုခွင့်ကောင်းယူကအင်ယူဂျီဒေါ်လာ5သိန်းရဖို့ရန်ကုန်ယူဂျီအသင်းဖွဲ့ကခွက်ခေါမှုကိစ္စရန်ကုန်ယူဂျီများပြင်းနေရလိမ့်ပြီတဲ့ဒေါက်တာကျော်နိုင်မင်္ဂလာပါရှင်အခုကြောင်ရံနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်ပြလာပါတော့ဒီနေ့ကျွန်တော်ပြောနေတာကတော့ဒီအော်ဆွေယာဒီကုတ်တွေပါနားပေါ့လေဒီပတ်ကနေပြီးကျွန်တော်ပြောနေတာအဲ့ဒီမှာเนาะအရေးကြီးတဲ့အကြောင်းအရာတစ်ခုပြောဖို့ရှိတယ်အဲ့ဒီအကြောင်းအရာကိုကျွန်တော်ပြောဖို့အတွက်เนาะဒီ light တက်လိုက်တာအခုကတော့ကျွန်တော်မျိုးစာသွားရွေးပြီးတော့မျိုးလည်းသွားမလို့ပေါ့လေဒါပေမဲ့အရေးကြီးတဲ့အကြောင်းအရာကိုကျွန်တော်မိတ်ဆွေတွေကပို့ပေးလိုက်ဖို့เนาะကျွန်တော်အနေနဲ့ဒါဟိုအရေးကြီးပြောရပါဖြစ်တယ်ဘာဖြစ်လဲဆိုတော့เนาะခင်ဗျားတို့သိတဲ့အတိုင်းပဲလီလီနိုင်ကျော်လောက်ကြံခံရရတယ်เนาะအဲ့ဒီလီလီနိုင်ကျော်ဆိုရဲဟာလဲရွှေဒဇင်ဥတို့လိုဟာမျိုးပေါ့လေတကယ်ကိုစစ်ဘောကိုအပြတ်အသားတဲ့ဟာမှသူလဲသေရောเนาะဝန်းသာကြတာပေါ့ဟုတ်လားအမှန်တော့စိုးရတဲ့ဟာမှမျိုးသေရဆိုတော့ဘယ်သူကဝန်းမသာရှိမလဲအဲ့ဒီမှာကိုယ့်ဘက်ကဝန်းသာတယ်လို့ပဲစစ်ခွေးရလဲပဲเนาะသူတို့ရဲ့ဒေါက်တိုင်အကြီးစားသေရွားတယ်ဆိုတော့မဲမဲမြီကလိုက်ဖားနေတယ်ဗျသူ့ကိုတတ်တာတော့ဘယ်သူတတ်တာလဲမသိဘူးလေဒီကောင်မကလည်းအမတန်လူမှုရေးဖောက်ပြတဲ့မိမဆိုတော့ဘယ်သူတတ်တယ်ဆိုတာမသိဘူးเนาะယူကြည်လဲဟုတ်ရင်လဲဟုတ်မယ်ဟုတ်ရင်ပါလဲဟုတ်မယ်เนาะသူ့ကိုသူပုံကိုရေးမကြည်နားလို့တတ်တာလဲဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်ဒီစစ်ခွေးတွေကပဲဥမာပြင်တာဒီကောင်မကဘုံရုပ်တရားရောက်ပြီးသွားပြီးဖောက်ပြနေလို့เนาะအဲ့ဒီဘုံရုပ်ကသူ့ရဲ့အချက်အလက်တွေအကုန်လုံးဒီကောင်မသိသွားပြီးသူ့ရက်ကွဲမှာဆိုလို့တတ်တာလဲဖြစ်မှာပဲအမျိုးမျိုးဖြစ်နိုင်တယ်လေဟုတ်လားဘယ်သူတတ်တယ်လို့ပြောလို့မရဘူးเนาะသူ့လက်သွားပြီးရှုပ်ဖောက်ပြနေစစ်ဘိုလ်တရားရောက်ကတတ်လိုက်တာလည်းပြင်ပါပဲဟုတ်ပလား तू ဖောက်ပြန်တဲ့မိသားစုတွေပျော်ကွဲလို့လဲဒါနဲ့ပတ်သက်ပြီးလာရဖြစ်ပါပဲအမျိုးမျိုးဖြစ်နိုင်တယ်ဒါပေမဲ့စစ်ခွေးရတော့ပါလဲဆိုတော့ဒီ UG တွေတတ်လို့ဒီနော်တော်လိုင်းသမားတွေတတ်လို့ဆိုပြီးသူတို့ကနေပြီးတော့ကျွန်တော်တို့ကလေးတွေကိုနင်းကံပြီးတော့ထိုးချမှာပဲလိုက်မဲမဲမြာလိုက်ဖမ်းနေမှာပဲအခုလည်းလိုက်ဖမ်းနေတယ်အဲ့ဒီကြိမ်ကဘာဖြစ်သွားလဲဆိုတော့ဟိုနေဖုံးလားဆိုတဲ့ကောင်နော်ဒီခွက်ကောက်သောင်းသား UG အဖွဲ့ကနေဖုံးလားဆိုတဲ့ကောင်ကနေပြီးတော့ရန်ကုန်မှာအထူးတပ်ရင်းတွေဖွဲ့လိုက်ပါပြီเนาะဒီလိုလူမှားတတ်တာတွေပါတွေလည်းမဖြစ်အောင်စနစ်တကျစီစဉ်ပြီးတော့မှတော်လိုင်းကိုစနစ်ကျလုပ်ဖို့အတွက်အထူးတပ်ရင်းတွေဖွဲ့စည်းလိုက်ပါပြီဆိုပြီးဖင်ရှားပြီးတော့ line ပေါ်မှာတင်လိုက်တယ်အဲ့ဒါအတွက်ဒေါ်လာ9သိန်းလိုတဲ့ဝိုင်းအလူထဲကြပါပြီခွက်ခေါက်တယ်သူတို့ခွက်ခေါက်တာကအရေးမကြီးဘူးကျွန်တော်တို့ကလေးတွေပြေးနေရပြီအဲ့ဒါဒီအရေးကြီးပဲကျွန်တော်တို့စီဟုတ်တာမြေပြင်တင်းနဲ့ပို့တယ်ဗျเนาะဒီမြင်းကြီးကတော့ကျွန်တော်မိတ်ဆွေတွေကပို့တာဘသူပို့တယ်ဆိုတာကျွန်တော်ပြောလို့ဖုံးတာမရှိဘူးဘယ်တော့မှကျွန်တော်ပြောမှာမဟုတ်အဲ့ဒီမိတ်ဆွေတွေကပို့လိုက်တယ်သူတို့နဲ့ဆက်ရွယ်သားတဲ့ UG ကလေးတွေသူတို့မှနော်မရှင်လုပ်ဖို့တော့အခက်အခဲရှိနေရတယ်ငကိုကမှဒီစစ်ခွေးတွေလိုက်ပြီးတော့ဒုက္ခပေးလို့မှပုံကပြေးရဝူချင်းရှာမရဖြစ်ရတယ်ဒီခွေးမှသားကနေဖုံးလဲဆိုရယ်ကွာဖင်ရပြီးလိုင်းပေါ်မှာသူတို့လှုပ်သလိုဆိုပြီးတော့တင်လိုက်တယ်သူတို့ဘာမှလှုပ်တာမဟုတ်ဘူးနော်သူတို့ရဲ့ရဲဘော်ဖြစ်တဲ့ကိုရှင်မီတို့ကိုဖြိုးစရာတို့တေသွားတာအသက်ခံရတာအဖခါရတာသူတို့အပေါင်းမကြလို့ဒီအောင်ကြီးညွတ်ဆိုရဲကောင်ကဒလန်အဲ့ဒီအကောင်မျိုးတွေကနေဆက်သွယ်ပြီးတော့မှကိုယ့်ရဲ့အရေးကြီးတဲ့အချက်လက်တွေအကုန်လုံးပါသွားတာတခုခုသွောနဲ့သွားပတ်သက်မယ်ဆိုရင်ကပြက်စရာတက်လာကြီးပဲသူတို့ကအဲ့လိုနော်လိုက်ပြီးတော့လှုပ်တယ်သူတို့ခွဲခေါဖို့သူတို့ဒေါ်လာ9သိန်းရဖို့ဟိုဖားဆယ်လိုတဲ့အမေရိကကကောင်မသူလှုပ်တဲ့မျိုးလိုမျိုးဒေါ်လာ9သိန်းရဖို့အတွက်မဟုတ်ခဟုတ်ခတသိန်းတွေဂျင်းတင်းတွေထည့်ပြီးတော့မှဒုက္ခပေးနေတယ်သူတို့ဒုက္ခပေးတာကကျွန်တော်မြေပြင်မှာရှိတဲ့ကျွန်တော်ရဲဘော်တွေကျွန်တော်ကလေးတွေရန်ကုန်မှာရှိတဲ့တကယ်ယူကြီးလုံနေတဲ့ကလေးတွေဒုက္ခရောက်သူလို့နေလားဒီလီလီနာကျော်ကိစ္စမှာစစ်ခွေးရအမတန်အကြီးအကျယ်ကိုမကြေမတတ်ဖြစ်တယ်အကြီးအကျယ်သူတို့ခံလိုက်ရတယ်ဆိုတော့တွေးတဲ့လူအကုန်လုံးမဲမဲမြာလိုက်ဖမ်းနေတာအဲ့လိုမဲမဲမြာလိုက်ဖမ်းနေတာမှာဒီအန်ယူကြီးဆိုတဲ့ခွေးသောင်းသားဘွားရနေသူတို့ကနေပြီးတော့မှဖင်ရားပြီးတော့မှမဟုတ်ကဟုတ်ကသူတို့ခွဲခေါက်ကျင်တာနဲ့ဒေါ်လာ9သိန်းရကျင်တာနဲ့နော်ဒီလိုစတဲ့ကြမရှင်မျိုးကိုသူတို့ကစီစဉ်ထားပါတယ်သူတို့ရဲ့အထူးတရင်တွေဖွဲ့စည်းနေပါတယ်ဒီအတွက်ငွေလိုပါတယ်ဒေါ်လာ9သိန်းပေးကြပါစို့ထပ်ပြီးတော့
快靠路看呢。你若快靠路看呢，讲呢，谢谢表白喏，叫他都多来又踢开要路你来多阿里，叫他都可怜的，你他妈路你来可怜的，我都开要路你来讲呢，谢谢表白你，啥干啥呢？把我们到比如说来骗死你来讲呢，你若骗死你来讲呢呀，喏，你是干嘛来的？是干嘛去的？比如的呀的，对啦的，比如我们家啦，比如喏，快靠啦，比如八嘎八八路八东路的。快乐的比如在街高上比如在街上的比如的亚在被年轻人现在多大的亚都多少都是在街上比较快乐比较乐的亚的。然后第一高你要把别人的时候第二年级亚在街上的都是在街上的都是在街上的表面。不是这样把这个朋友比较把这个话然后抓漏的漏的话碰了这些路的都用没都把它忘记了。或者你要来的你的户在哪里的 ,FOVIM 啊可能有交安乐所比较你也要你也有交安乐所比较啊啊，别困在山里那系列，怕我老家那头呢，困在那下来的。但那把个路嘞，哎，有几下爸妈，喏，但我有本事，别的话嘛，但我们看没有。你 F O E I M 嘛，好看都在讲呢，多啦，咱贵多啦，别耽误事比较，有啊比较，喏，哎，这这比电话啥的，爸妈出来嘛啦，爸妈不出来那边的，或者你啊，稍微说说讲呢比较，喏，你三加三交这八片片、两片片，包着个也不是的，晓得不晓得啦？晓得点，苦路这个没有嘛，路在可怜的，我看看，喏。对啊，我后排呢嘞，都话你没心的漏点说，比都瞄漏点没心的，都漏点说话假的，都说快靠近那嘞，就那可怜的都快要漏的嘞。啊，后头那那吃了的呀，你看你不，不是没事的要啦的，你他妈现在可怜的，一样都快要你嘞。提高你啥比李林南叫给啥嘛？喏，啊，那个俩的给啥？我平压了，你内碰了的亏嘛啥平压了？你哎，你是快靠到老早婆呀，内碰了平压的对，那个你他妈现在可怜的呀，都快要你家的。哎，你快告诉咱啥啊？会啊的，叫侬话到信息面做多少步？快告诉咱表达做多少表达？叫侬话做多少步？信息面叫侬话，喏，阿拉信息面三年没，阿拉信息面多两年，阿拉信息面大一片没，喏，是阿拉信息片，你他妈的阿拉信息片，你 democracy 要不要的？喏，妈妈路苗一话了，切开的阿拉信息片，你 NU 的阿拉信息片叫侬话大一片不？喏，信息没，喏。哎，这叫侬啊，你表你了。再要不，哎，你快告诉咱那破人，你呢？没弄你那地拉布啊，把的说，没弄弄你那布在哪？俺都看见的，都该要的，没弄没弄的，没弄一单一步表现的。老些叫侬表现那个，你你你那叫干啥嘛？喏，都一般看的，百度百的没有，这百看的别别嘛的，你不晓得啊？你不要先别那点别麻烦，喏。第一波呀，第二波呀，那再说了，叫侬如果表都没有，表都没有的，你是那个的，喏。你一家买的嘛，六八的，你把，喏，你比你也得六八的，他都脱下嘛呗的。对呀，路妹妹你要说比了嘛，你那叫六八的，所以为啥改嘛呗？为啥改比了嘛？都多的，喏，都多米利亚的叫伢嘛呗，他多弄的伢呗的，对了，路旁边嘛，这样要我那在上海弄来的，怎么呗？他妹妹叫侬说话，把地伢们来说，你快告诉咱那婆呀，你老早多了，俺人押金谁呢？多了俺人押不对，叫侬说可怜的，都快要熬，俺的也得熬。老年的所以讲，我比如的比我老嘞，但那把子罗比如的呀，到来那的是我老嘞。你比方现在破也是的，你那样嘞呗。喏，尤其这个老年的破的，到来那的是我对。喏，年纪所以讲我，喏，第，哦，第，马上是来嘛，就那表演嘞，你搞出吧，结束的嘛，那叫侬嘛阿五，那牛仔都把这下去的，喏，老把呗，喏。